ဆရာတို့ဆက်လက်ပြီးတော့လေ့လာမယ့် Isabel ကတော့ Isabel 4ဖြစ်ပါတယ်ဒီမှာဆရာတို့ဆွဲပြရမှာ draw the graph of y equal to negative 3 sin pi into x plus 1 minus 2ဆိုတဲ့ဒီ graph ကိုဆရာတို့ဆွဲပြရမှာဖြစ်ပါတယ်အဲဒီကနေ့ဆရာတို့ဘာတန်မိုးတွေသိမလို့ဆိုရင်ဒါရှေ့က3ရကြတော့ဒါ a တန်မိုးဖြစ်မယ်ဒါ vertical scaling ပေါ့ပြီးတော့ဆရာတို့ဒါကတော့သူရဲ့ဘီတမ်းမှုဖြစ်မယ်သူကတော့ horizontal scaling ဖြစ်မယ်ဒါတော့ဆရာ h တမ်းမှုဒါတော့ဒါ horizontal translation ဖြစ်ပြီးတော့ဒါတော့ k တမ်းမှုတော့ negative 2ပေါ့နော်ဒီအရှိရလက္ခဏာပဲယူရမယ်အဲ့တော့သူကတော့ဆရာဒါ vertical translation ဖြစ်မှာသိရမှာဖြစ်တယ်အဲ့တော့ဒီမှာဆရာဒီ a တွေ b တွေဒီ h တွေ k တွေဆရာအရင်ရေးချလိုက်မယ်အဲ့တော့ဆရာတို့ဒီ function graph ဆွဲဖို့တော့သူရဲ့ဒီ parent function နေနဲ့ဆရာတို့ဘယ်လိုသိရမလဲသူနဲ့ compare လုပ်ဖို့တော့ y equal to negative a sin b x minus h plus k နဲ့ compare လုပ်မှာဖြစ်တယ်။ဒီကနေ့ဆရာတို့ဘာတန်ဖိုးတွေသိလဲဆိုတော့ a တန်ဖိုးသိတယ်။ a တန်ဖိုးကဆရာတို့ဘယ်လောက်သိလဲ3သိတယ်။ပြီးတော့ b b ကကျတော့ဆရာတို့ပိုင်သိတယ် hh ကလက္ခဏာမတူလို့တခြားဆရာ negative ရမယ် negative 1 k ရလဲ negative 2ဆိုပြီးဆရာတို့ဒါ a ရဲ့ b ရဲ့ h ရဲ့ k ရဲ့တန်ဖိုးတွေဆရာတို့သိမှာဖြစ်ပါတယ်ဆရာတို့ကဒီ a b h k တန်ဖိုးတွေသိလို့ရှိရင်ဆရာတို့ဒီ5 key points ဖြစ်တဲ့အမှတ်တွေကိုရှာပြီးတော့ဒီလိုချင်တဲ့ဒီ function graph ကိုဆွဲလို့ရမှာဖြစ်ပါတယ်အဲ5 key points နေနဲ့ပထမဆုံးဆရာသူရဲ့ a intercept a ဝင်ရဖြစ်မှာ3ခုအရင်စရှာမယ်အဲ့ eight intercepts ဆိုပြီးဆရာတို့ကောင်းစစ်တက်လိုက်မယ်အဲ eight intercepts intercepts အဲ့ eight intercepts နေနေဆိုရင်ဆရာသူရဲ့ဒီ initial point ဖြစ်တဲ့ဒီစာမှတ်ကတော့ဆရာသူရဲ့ general နေဆရာတို့ဘယ်လောက်သိရမလဲဆိုရင် h, k လို့သိရတယ်ဒါကြောင့်မို့ဆရာတို့ဒီ h, k ကိုဆရာတို့စာသွင်းတဲ့အခါမှာ h က negative 1 k ရ negative 2မလို့ဒါပရမ8ဒါဆက်ဒီ initial point အနေနဲ့ကတော့ရောက်တာ negative 1, negative 2ရမယ်ပြီးရင်နောက်သူရဲ့ဒီအလယ်မှာရှိတဲ့ a intercept ကိုလိုချင်လို့ရှိရင်ဆရာတို့ကဟိုဘာပေါင်းပြရမလဲဆိုရင် general အနေနဲ့ဆိုရင်ဆရာတို့ pi by b ပေါင်းလိုက်ဆရာတို့ဒါဒီ h တန်ဖိုး pi by d b ပေါင်းလိုက်သူအလယ်မှာရှိတဲ့ a intercept ကိုရမယ်ဒါကြောင့်ဆရာသူရဲ့ဒီ coordinate အနေနဲ့ဆိုပြီး pi by b plus h, k ဆိုပြီးတိရမှာဖြစ်တယ်အဲ့တော့ဆရာတို့ကဘီညာမှာကပိုင်တိရတော့ပိုင်နဲ့ပိုင်ပေါင်း1ရမယ်အဲ့ဒါဆို h ကို1ပေါင်းလိုက်အောင်ပဲဖြစ်ပါတယ်ဒါကြောင့်မို့1ပေါင်းလိုက်တော့0, negative 2ဆိုပြီးဒါဒုတိယအလယ်မှာရှိတဲ့ a intercept ကိုရမယ်ပြီးရင်တတိယ a intercept အဲ့တော့ပိုင်ပိုင်ဘီထပ်ပေါင်းလိုက်တဲ့အခါမှာဆရာတို့ဘလာမ2ပိုင်ပိုင်ဘီအဲ့သူရဲ့ဒီ a intercept ရဲ့ general နဲ့ဆရာတို့ဘာလို့တိရမလဲဆိုရင် 2 ပိုင်ပိုင်b plus h, k to be team. 2 by my b plus h, k. ဒီတော့ဆရာတို့ဒီမှာခဏဘီနော်ပိုင်တိတာဆိုတော့ဒါပိုင်ပိုင်ကြီးတော့2ပေါင်းအောင်မယ်အဲ့တော့နောက်ထပ်ဆရာတို့ဒါဒီ h တန်ဖိုး negative 1ဆရာ2ပေါင်းတဲ့ခါမှာ1ထည့်ရမှာဒါကြောင့်ဆရာ 1, negative 2ဒါကြောင့်သူရဲ့ a intercept တွေလို့ချင်းဆရာတို့ဒါငိုသူရဲ့ initial point က negative 1, negative 2အဲ h တန်ဖိုးတွေဘယ်လောက်ပေါင်းဝါရော x coordinate ကိုဆရာတို့ဘယ်လောက်ပေါင်းဝါရင်ရမလို့ဆိုရင်ဒါ1နဲ့ပေါင်းဝါရင်ရဖြစ်ပါတယ်အဲ့တော့1ပေါင်းရင် 0 ဖြစ်တယ်ထပ်ပေါင်း1နောက်တော့ထပ်လိုက်ရင်ဒါ2အဲ့လိုဆရာတို့တော့တကယ်ဒါဘယ်ဘက်ကျန်ဆိုရင်တော့ဒါ1နှုတ်လို့ဆိုရင်တော့ဒါ negative 1 b ဒါ negative 2 negative 3အဲ့လိုဆရာတို့တော့မှာဖြစ်ပါတယ်ဒါသူရဲ့ a intercept ဒါ3 point မှတ်တုံးမှောက်ရပြီပြီးတော့နောက်ဆရာတို့ဆက်ပြီးရှာမှာ maximum point တွေ minimum point တွေအဲ့ဒီမှာဆရာတို့သတိထားမှာကဆရာတို့ဆွဲမဲ့ function ကဒါ y equal to negative a sin b into h minus h plus k ရအရှိမှာဒါ negative sin ရှိလို့ရှိရင်ဒါသူရဲ့ဒီ graph layer ဒါသူရဲ့ဒီ original function ဖြစ်တဲ့ y equal to sin ဆိုဆရာတို့လိုရမယ်ဆိုလိုချင်တာကဒီ maximum point ရင်လာမယ်ပြီးတော့မှ minimum point လာမှာပေါ့အကယ် negative sin h ဖြစ်ခဲ့လို့ရှိရင်ဒါသူကဘယ်လိုဖြစ်သွားမှာဆိုရင်သူက minimum point ရင်လာမယ်ပြီးတော့မှဆရာတို့ maximum point လာမှာဒါလိုလေးဖြစ်သွားမှာအဲ့တော့အခုလျှောက်အရှိက minus sign ရှိလို့ရှိရင်ဒါ minimum point အရင်ဆရာတို့ရှာပြရမှာဖြစ်ပါတယ်ဆိုလိုတာကဒီ x, k ဆိုတော့ဒီ initial point
ဒီစာမကနေပြီးတော့ဒီမီနီမပွိုင်းဆရာအရင်ရမယ်ပြီးတော့မက်ဆီမပွိုင်းလာမှာဖြစ်ပါတယ်ဒါကြောင့်မို့ဆရာသူ့ရဲ့မီနီမပွိုင်းလိုချင်ဆရာဘယ်လိုရှားမလဲအဲ့တော့မီနီမပွိုင်းကိုဆရာတို့ရှားမယ်မီနီမန်ဝိုက်သူ့ရဲ့ general နဲ့ဆရာဘယ်လိုသိရမလဲဆိုရင်မီနီမပွိုင်းကဆရာပမာရှိမြင်တဲ့အခုဆရာတို့ဒါသူ့ရဲ့စာမက H အဲ့တော့မီနီမပွိုင်းလိုချင်ဆရာဘယ်လောက်ပါမလဲဆိုတော့ဒီနောက်ထပ်ဒီအလယ်မှာရှိတဲ့ intersect ရဲ့တဝက်ဖြစ်မယ်ဒါကြောင့်မို့ဆရာဒီကောင်တဝက်ထပ်ဝရင်ဒါပါမိုင်2ပြီရဒါကြောင့်မို့ဆရာသူ့ရဲ့ minimum byte က h အနေနဲ့ကပါမိုင်2 b plus h ဖြစ်မယ်ဘိုင်တန်မိုးအနေနဲ့ကဒီမှာဆရာတို့ဒါတည်ရမှာကသူ့ရဲ့ဒီ k တန်မိုးဒီ k တန်မိုးသူ့ရဲ့ mid line ဖြစ်မယ် mid line k မှာရှိမယ် minimum byte ဆိုတာဒါ mid line ကနေပြီးဆိုအောက်ကိုထပ်ပြီးတော့ amplitude a unit ထပ်ဆင်ရမှာဖြစ်တယ်ဒါကြောင့်မို့ဆရာ amplitude အောက်ကိုဆင်ရမှာဆိုရင် negative a ဖြစ်မယ်အဲ့ဒါ negative a plus k ဆိုပြီးဖြစ်သွားမှာဖြစ်ပါတယ်ဒါကသူ့ရဲ့ minimum byte ကိုရမယ်ဒီအနေနဲ့ဆရာအစားသွင်းလို့ရှိရင်ပေါ့ပြီးရင်ဆရာ maximum byte MAHI MUM maximum byte အဲ့ maximum byte ဆိုရင်ဆရာဒီအလယ်မှာရှိတဲ့ဒီအဲ့ intersect ကနေပြီးဆရာဘယ်လောက်ထပ်ပေါင်းပြရမလဲခဏပြောသလို Python 2B ထပ်ပေါင်းပြရဖြစ်တယ်အဲ့ Python 2B ထပ်ပေါင်းလိုက်ရင်ဆရာဒီမှာ Python ညီလိုက်ဒီကောင်အပေါ်အတူနည်းများ2 Python 2B ဖြစ်မယ်ခဏဆိုတာ3 Python 2B ဖြစ်သွားမယ်ဒါကြောင့်မို့သူ့ရဲ့ maximum byte အနေနဲ့3 Python 2B plus h အဲ့တော့ maximum byte ဆိုတော့ဒီ mid တိုင်းအပေါ်ပေါ်ရမယ် amplitude a unit အပေါ်တက်မှာဖြစ်လို့ဒါကြောင့် a plus k ဆိုပြီးဖြစ်သွားမှာဖြစ်ပါအဲ့တော့ဒါဆိုရင်သူ့ရဲ့ byte တွေဆရာဘယ်လိုရမလဲစာသွင်းတဲ့အခါမှာ b ညမှာဆရာတို့ byte တွင်တယ်အဲ့ပိုင်နဲ့ပိုင်ကြည့်တော့1 minus 2ရမှာပေါ့ a ကျတော့ဆရာတို့ minus 1ဆိုတော့ဒါ1 minus 2 minus 1ဆိုရင်เนาะ minus 1 minus 2ရဒါကြောင့်သူ့ရဲ့coordinate က minus x ညမှာ minus 1 minus 2 y မှာဆိုရင်တော့ဒါ minus a ညမှာ3 plus minus 2ဆိုတော့ဒါ minus 5ရ minus 1 minus 2ခေါ်မှာ minus 5မှာဒါ minimum byte ဖြစ်မယ် maximum byte အနေနဲ့ဆရာတို့ဒီ b ညအပိုင်သွင်းတော့အပိုင်ပိုင်ကြည့်တော့3 by 2ကျန်တယ် plus h က negative 1 3 by 2 minus 1ဆိုတော့ဒါ1 by 2ရမယ်ပြီးရင်ဆရာတို့ a plus k ဆိုတော့ a က3 k က negative 2ဆိုတော့ဆရာတို့1ရအောင်ဒါကြောင့်မို့သူကတော့ maximum point အနေနဲ့တော့1 by 2ကောမှာ1ဆိုပြီးရရှိမှာဖြစ်ပါတယ်ဒီ5 keyboard ရလို့ရှိရင်ဆရာလို့ရှိရင်ဒီ graph ကိုဆွဲလို့ရပြီဖြစ်ပါတယ်အဲ့တော့ဆရာ graph လေးကိုဆွဲထားတာလေးလာကြည့်အောင်ပါအဲ့တော့ graph အနေနဲ့ဆရာတို့တို့လို့ရမယ်အဲ့တော့ဆရာတို့ခဏပြောသလိုဒါသူ့ရဲ့intercept က negative 1, negative 2, 0, negative 2, 1, negative 2ဒါကြောင့်ဆရာတို့ intercept အနေနဲ့ဆရာတို့ဒါ h တန်မိုးတွေက negative 1, 1လောက်ထိရှိမယ်ဆရာတို့ဒါ y တန်မိုးတွေကတော့ဆရာတို့ဘယ်လောက်ရှိမယ်ဆိုတော့ဒီမှာဆိုရင်2 negative 2တွေပဲရှိမယ်ဒီနည်းပြောရရင် negative 2ဆိုတာ k တန်မိုးပြောတာဒါသူ့ရဲ့ဒါ mid line ပေါ့နော် y ကို negative 2ဆိုတာ mid line ဖြစ်မယ်ပြီးတော့အပေါ်ဆရာတို့ဒါအပေါ်ဘယ်လောက်ထက်စဉ်းစားရမလဲကြည့်တဲ့အခါမှာသူ့ amplitude ကဆရာ3ပဲရှိတာမဟုတ်လို့ဒီ negative 2ကနေဒါအပေါ်တက်ဆိုလို့ရှင်ဒါ y တန်မိုးဆိုရင်ဒါ1လောက်ထိရ1လောက်ရှိရပြီပေါ့ပြီး negative 2ကနေ3 unit out ဆိုရင်ဒါ negative 5လောက်ထိရမယ်အနည်းဆုံးဒါ negative 60ဆိုလိုက်လုံလောက်ပြီဖြစ်တယ်အဲ့တော့ဒီမှာဆရာဒီ a intercept သုံးခုနေရာချတယ် negative 1, negative 2ပြီးရင်ဆရာတို့ပြီးရင်0, negative 2 1, negative 2ပေါ့ပြီးတော့ဆရာပြောတဲ့ဒီ a intercept ပရမစမတ်က integer point ကနေပြီးတော့ဒါဆက်လာမဲ့အဲ point က maximum point လား minimum point လားဆိုရင်တော့ဒါသူကအရှိမ sign function ရဲ့အရှိမဒါ negative sign ရှိတော့မဟုတ်လို့ဒါ minimum point ရင်လာမယ်အဲ့တော့ minimum point ဆရာဒီမှာရှာလာတယ် one negative 1 minus 2 comma negative 5အဲ့တော့ဒါ h ဆက်မ negative 1 minus 2ဟာဒီမှာရှိမယ်သူရဲ့တော့ပေါ့နော်ပြီးတော့ဆရာ negative 5ဆိုဒီမှာရှိတယ်သူတို့နှစ်ခုစုံတဲ့နေရာမှာဒါဘာရှိမသိ negative 1 minus 2 comma negative 5ဆိုပြီးရှိမယ်ပြီးတော့မှပြီးဆရာဒါသူရဲ့အလယ်က intercept ပြီးတော့ဆရာ maximum point ကဒါဘယ်လောက်ရခဲ့လို့ဆိုရင်ဒါဒီတော့ကဒါ1 minus 2ဖြစ်မယ်ပြီးတော့1အဝါမင်းဒီကောမှာ1မှာရှာ maximum point ရှိတယ်။ပြီးရင်သူရဲ့နောက်ဆုံးဒီတတိယမြောက် intercept ဒီအမှတ်5မှတ်ကိုရှာဆက်လိုက်တာသူရဲ့ဒါ complete weight လေးတခုရှာလို့ရမယ်ဒါလေးရှာဆက်လိုက်ရပါနော်။ဆက်လိုက်ရှာသူလို့သွားမယ်ပြီးရင်သူဖြတ်မယ်။ပြီးရှာတာအပေါ်တက်ရပါနော်။အပေါ်တက်မယ်။တက်တက်ပဲရှာတော့တက်ရမယ်။တက်တက်တက်မယ်။
ပြီးရင်ဆရာတို့ဒီကနေ့မက်ဆီမမ်ပွားဖြတ်ပြီးတော့အောက်ပြန်ဆင်းမယ်အောက်ပြန်ဆင်းပြီးတော့ဒါသူရဲ့ဒီ intercept နောက်ဆုံး intercept လေးဆရာတို့ဖြတ်တယ်ပြီးရင်ဆရာတို့ဒါ minimum point လေးဆရာတို့ဖြတ်တယ်ပြီးရင်ဆရာဆက်သွားမှာပါနော်အဲဆက်သွားတဲ့အခါမှာသူရဲ့ point လေးဆရာလိုချင်လို့ရှိရင်ဒါဒီဘက် intercept လေးလိုချင်ဆရာတို့ဘယ်လောက်စီပေါအောင် example လေးဆရာတို့1ပေါအောင်မယ်အဲ့ဆိုလို့ကျင်လာဒီနေရာမှာဒါ2ကောမှာဘလောက်ရမလဲ2ကောမှာ negative 2ဖြစ်မယ် now intercept ကုစုဆရာတို့ဘလောက်ရမလဲ3ကောမှာ negative 2ဆိုပြီးဖြစ်မယ်အဲ့လိုဆရာတို့သွားမှာဖြစ်ပါတယ်ပြီးတော့ဆရာသူ့ရဲ့ဒီကနေ့ဆရာတို့ဒါသူ့ရဲ့ maximum point တစ်ခုထက်လိုချင်ဆရာတို့ဒါသူ့ရဲ့ period တမှုဆရာတို့ထပ်ပါလိုက်ပေါ့အဲ့ period ကိုလိုချင်ဆရာတို့တိရတဲ့ပုံစံတွေက2ပိုင်းပိုင်းပြီးအဲ့2ပိုင်းဆရာတို့ဒါ b ရကြတော့အခုဘလောက်တိရလဲဆိုပိုင်းတော့တိရတော့ကြီးသွားတဲ့အခါ period 2ဖြစ်ဆိုလိုချင်တာဆရာတို့ဒီမှာကဘယ်လောက်တည်တာလဲဆိုတော့ဒါဒီမှာပြန်ကြည့်ရလို့ရှိရင်ဆရာဒီနေရာလေးက1 by 2 comma 1လို့တည်တာလေအဲ့တော့သူဆရာ period 2ပွားလိုက်မှာဆိုတော့ဒါ2ပွားလိုက်ရင်ဘယ်လောက်မှာဆိုရင်ဒါ5 by 2 3 by 2 by 5ပေါ့အဲ့တော့ဒီနေရာဆိုဆရာဒါဘယ်လောက်ရမှာဆိုရင်ဒါ2 by 5ဆိုတဲ့ comma ပြီးရင်ဆရာဒါသူ့ရဲ့တန်ဖိုးဒီကောင် 1 တန်ဖိုး 1 ပါပေါ့ဒါသူ့ရဲ့ maximum point ဖြစ်သွားမယ်ပြီးဆရာဒီမှာintercept ရှိတယ်ဆိုတော့ဒါဆက်ဆွဲလိုက်ရင်သူ့ရဲ့ဒီ cap တွေထပ်ပြီးတော့ရအောင်ဖြစ်ပါဒါတော့ဆရာဒါသူရဲ့ဒီအဓိက5 GB ဒီ5မှတ်တည်လို့ရှိရင်လိုချင်တဲ့ဒီ graph ကိုဆွဲလို့ရမယ်ဆိုတော့ဆရာသိအောင်ဖြစ်တယ်။အဲ့တော့ဒီမှာဆရာတို့ဒါ amplitude နည်းနဲ့ဒါ3 unit ရှိတယ်။သူရဲ့ b ရဲ့ကဆရာတို့ဘယ်လောက်ရှိတယ်ဆိုတော့2ဆိုပြီးတော့ဆရာတို့ဒါတည်လို့ရှိရင်ဒါသူဆရာလိုချင်တဲ့ဒီ graph ကိုဆွဲလို့ရအောင်ဖြစ်ပါတယ်။အဲ့တော့ဒီမှာဆရာတို့နောက်ထပ်ပေးချက်နဲ့ရေးလိုက်တဲ့ amplitude က3ရှိမယ်။သူရဲ့ pdf က2ရှိမယ်။ပြီးရင်သူရဲ့ domain ပေါ့။သူရဲ့ domain domain ကိုလိုချင်လို့ရှိရင်ဆရာတို့ဒါ domain ဆိုတာဒီ graph ကိုပြည့်လဲစီမဲ့ html တွေစုဆိုတော့ဒါ html အနှုတ်တွေလည်းရှိတယ်။ဒါ0လည်းရှိတယ်အပေါင်းလည်းရှိတယ်မလို့ဒါ rename မှာဖြစ်မယ်။ပြီး range array ကကြတော့ဆရာတို့ဒါ while demo တွေအစုဆိုတော့ဒါ1ကနေပြီးတော့ဒါ negative 5ရဲ့ဂျာမရှိတယ် while demo တွေပဲသူ့ရဲ့ graph ပြည့်လဲစီမှာဖြစ်တယ်။ဒါကြောင့် while set that i negative 5 less than or equal y less than or equal 1ဆိုပြီးဒါသူ့ရဲ့ဒီ graph ရဲ့ဒီ graph ရဲ့ဒါ rate ကိုရအောင်ဖြစ်ပါတယ်။နောက်တစ်ခုဒီမှာ mid line ဆိုရင်တော့ y ဥစု negative 2ဖြစ်မယ်။ amplitude က3 period က2ဆိုပြီးတော့ဆရာတို့ဒီ function ရဲ့ဒီ graph ကနေပြီးတော့တို့ချင်းနဲ့တမလို့ column ဆရာလို့ရမှာဖြစ်ပါတယ်။ပြီးတော့ဆရာတို့ဒီမှာဒီ graph ဆွဲတဲ့အခါမှာဒါဆက်ပြီးဆွဲလို့ရတယ်မလို့ဒါသူ့ဆရာတို့ဒါမြားလေးထည့်ပေးလိုက်လို့ရတယ်။ဆိုလိုချင်တာသူ့ဆရာတို့ဆက်ပြီးတော့ဒီနောက်ထပ်ဒီ complete way တွေအများကြီးဆရာတို့စုံစမ်းပြီးဆွဲလို့ရတယ်။ဒါကြောင့်ဟိုဘက်ကိုလည်းဆရာမြားလေးထည့်ထားလိုက်မယ်။ဒီဘက်ကိုလည်းဆရာမြားလေးဆက်ပြီးတော့ထည့်ထားလိုက်တာဟုတ်ဒါသိရမှာဖြစ်ပါတယ်။ဒါတော့ကြောက်လို့ရရင်လည်းဒီ interval 4ဖြစ်တဲ့ y ကို negative 3 sin by x plus 1 minus 2ဆိုတဲ့ဒီ function ရဲ့ graph ကိုရရှိပြီးပဲဖြစ်ပါတယ်